မင်္ဂလာပါရှင်။ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။အခုတင်ဆက်ပေးမယ့်သတင်းကတော့စစ်တွေရှိဒုက္ခသည်စခန်းများတွင်စစ်သည်နှင့်တက်ရန်လူရွေးချယ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်ကြောက်ဖြူမြို့မှာဒုက္ခသည်စခန်းမှမွတ်စလင်လူငယ်များကိုအာဏာသိမ်းစစ်တပ်ကစစ်သည်နှင့်ပေးနေပါရစေ။မေလ25ရက်မှစတင်ပြီးစစ်ကောင်စီကရခိုင်ပြည်နယ်စစ်တွေမြို့ရှိရိုဟင်ဂျာဒုက္ခသည်စခန်းများမှစစ်သည်နှင့်တက်ရမယ့်လူငယ်များကိုမဲနိုင်ရွေးချယ်နေကြောင်းသိရပါရစေ။မြို့နယ်လေးမိုင်အကွာမှာတည်ရှိတဲ့ထိုးစခန်းများကိုသွားရောက်အဓိကလမ်းဆောင်ဖြစ်တဲ့မန်စီကွားဇုံအနီးဆက်ရုံမှာစခန်းအုပ်ချုပ်သူများနဲ့မေလ19ရက်နေ့မှာစတင်အစည်းအဝေးပြုလုပ်ခဲ့ပါတယ်။မေလ25ရက်မှာတက်ကယ်ပြင်ဒုက္ခသည်စခန်းရှိရိုဟင်ဂျာများကိုမဲနိုင်ခိုင်းနေသည်ဟုထိုးစခန်းမှာနေထိုင်သူတဦးကပြောပါတယ်။ဆက်ရုံထဲမှာအစည်းအဝေးလုပ်နေတာ3ရက်ရှိပြီးရဲပါတဲ့ဆက်သားပါတယ်။ဒုက္ခသည်စခန်းတစ်ခုကို15ရောက်တောင်းထားတယ်။ကန်ဆယ်မဲနိုင်ပြီးတော့ပါတဲ့သူသွားရမယ်လို့သိရတယ်ဟု၎င်းကပြောပါတယ်။ဇန်နဝါရီဖေဖော်ဝါရီနဲ့မလများမှာစတင်ကရိုဟင်ဂျာဒုက္ခသည်စခန်းများနဲ့ကြီးရွာများမှာနေထိုင်သူတို့ကိုအတ္တမခေါ်ယူကာစစ်တမ်းနဲ့ပေးခဲ့ပြီးယခုမေလမှာထပ်မံခေါ်ယူရန်ပြင်ဆင်လာခြင်းဖြစ်တယ်ဟုဖြစ်တယ်လို့ဒေသခံများကဆိုပါတယ်။လက်နက်ကိုင်ရအကြီးကျယ်လိုအပ်နေတဲ့အာဏာသိမ်းစစ်တပ်ကယခုနှစ်ဖေဖော်ဝါရီ10ရက်မှာစစ်မှုထမ်းဥပဒေကိုကမန်းကရန်အသက်သွင်းလိုက်ပါတယ်။အသက်18မှ35နှစ်တွင်အမျိုးသားများစစ်မှုထမ်းရမည်ဟုပါရှိပါတယ်။နိုင်ငံအနှံ့မှလူငယ်များကိုစစ်တပ်နဲ့ကြောင်းများသို့ပို့ဆောင်လျက်ရှိပြီးစစ်သားတွေတနက်နှစ်ကြိမ်ဖွင့်ပြီးဖြစ်ပါရယ်ရိုဟင်ဂျာလူငယ်များကိုမူ၎င်းတို့နှင့်အနီးဆုံးတပ်စခန်းမှရက်တိုတနက်ပေးနေသည်ဟုသတင်းထွက်နေရာနိုင်ငံအလဲပိုင်းမှအင်အားအသင့်တင့်ဖွဲ့စည်းထားတဲ့ပြူစောတီအဖွဲ့ကပြည်သူ့စစ်အဖွဲ့များကိုပေးသည့်တနက်မျိုးနဲ့ဆင်တူနေပါရယ်ရိုဟင်ဂျာများကို9ရက်သို့မဟုတ်15ရက်ကြာစစ်တင်နှံပေးပြီးနောက်အာရခတပ်တော်၏ရဲထိုးစစ်ကိုခုခံရသည့်ရသေးတော်နှင့်ဘူးသီးတော်မျိုးနယ်များရှိရှေ့တန်းစစ်မြေပြင်သို့ဆေးလွတ်ထားသည်ဟုသိရပါသည်။မတ်လ20ရက်နေ့မှရသေးတော်မျိုးရှိတပ်စခန်းများကိုသိမ်းပိုက်ပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်များသာမကရိုဟင်ဂျာစစ်သားများ၏အလောင်းများကိုပါတွေ့ရှိရသည်ဟုအေအေကထုတ်ပြန်ထားပါသည်။ရှေ့တန်းမှပြန်ရောက်လာသူရိုဟင်ဂျာ90ကျော်ကိုဒုက္ခသည်စခန်းများ၏အဓိကဝင်ပေါင်းရှိရာလမ်းဆောင်ဖြစ်သည့်မန်စီကွာဇုံဤဘုံကြီးကျောင်းရှိစစ်တပ်ကိမ်းမှနေရာချထားပေးပြီးဖျက်သွားဖျက်လာများထံမှငွေကြေးကောက်ခံနေသည်ဟုဒုက္ခသည်တဦးကပြောပါသည်။မန်စီကောဆောင်ဘုံကြီးချောင်းတွေကဂိတ်မှာကျွန်တော်တို့မွတ်စလင်တွေဥဆောင်ပြီးပတ်စံတောင်းနေတယ်သူတို့ဘေးမှာစစ်သားတွေရှိတယ်သူတို့ကိုတနတ်တော့မပေးထားဘူးသူတို့ကနေပြီးတော့မှပတ်စံယူဖို့သွားတဲ့အခါမှာပတ်စံကောက်တဲ့အခါမှာတော့သူတို့ကိုတနတ်ပေးထားတယ်ဟုလုံခြုံရေးရအမည်မဖော်လို့တဲ့ထိုသူကပြောပါတယ်ထို့ပြင်စစ်တပ်နဲ့ဆင်ပီတာရိုဟင်ဂျာများကိုအသိမဲ့ပြုကပ်ပြားများထုတ်ပေးထားပါတယ်ဒုက္ခသည်စခန်းနှင့်ခြေရွာများမှာမတင်ကားစရာသတင်းများရှိပါကစစ်ကောင်စီတပ်ထံသတင်းပေးပို့ရပါသည်အရသာများကိုဟန်တာဖန်စီချုံနောင်ရန်ပင်ခွင့်ပြုချက်ရရှိထားသည်ဟု၎င်းကဆက်ပြောပါသည်မင်းတို့ကအဲ့ဒီလိုမျိုးလုပ်လို့မရဘူးငါတို့ကိုလူကြီးတွေပြောထားတယ်မင်းတို့ကနေပြီးတော့ငါတို့စကားကိုနားမထောင်ရင်မင်းတို့ကိုချုပ်ပြီးတော့အတ်လိုက်မယ်ငါတို့မှအဲ့ဒီလိုမျိုးအာဏာဩဇာရှိတယ်ပေါ့အဲ့ဒီလိုမျိုးကျွန်တော်တို့ကိုချိန်ချောက်တာဟု၎င်းကဆက်ပြောပါသည်မီလာဇန်ပိုင်းကရခိုင်ဒေသအတွင်းရှိမီးလောင်နေသည့်နေအိမ်များကြားမှရိုင်ဖယ်တပ်နက်များကင်ဆောင်ထားတဲ့ရိုဟင်ဂျာလက်နက်ကိုင်များအောင်ပွဲခံကြွေးကြော်နေသည့်ရုပ်သံမှတ်တမ်းအွန်လိုင်းမှာပြန့်နှံ့ခဲ့ပါသေးတယ်။ရခိုင်ပြည်နယ်မှာပြစ်ပွားနေတဲ့စစ်ပွဲများမှာရိုဟင်ဂျာများအပါအဝင်အရက်သားပြည်သူများကိုအကာအကွယ်ပေးရန်အမေရိကန်ဥရောပတမကမြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်နေရာအရှိတောင်အာရှပါလီမန်အမတ်များအဖွဲ့နှင့်နိုင်ငံတကာအဖွဲ့အစည်းများကထုတ်ပြန်ထားကြောင်းသိရှိရပါသည်။တိုက်ပွဲများမှာလူမျိုးဘာသာမရွေကူညီကယ်ဆယ်ပေးနေသည်ဟုအာရခတပ်တော်အေအေမှမေလ20ရက်မှထုတ်ပြန်ထားပါသည်။ခန်းစစ်စင်နေရာလေးစစ်ကောင်စီကတိုက်ပွဲတရင်အရက်သားများထိခိုက်သေဆုံးမှုတို့နဲ့ပတ်သက်ပြီးတရင်အမောင်ချထားပါသည်။ရခိုင်ဒေသမှာလူမျိုးရေးမုန်းတိမှုများပေါ်ပေါက်ပြီးပြဿနာရှုပ်ထွေးစေရန်လေစစ်ကောင်စီကစီစဉ်နေသည်ဟုလေလာသူများကပြောကြားကြောင်းသိရပါသည်။ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့ပါသုံးလုံးအဖွဲ့များဝေဖန်ခံရမှုပေါ်အန်ယူဂျီရဲ့တမရသတိပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းတွေကအမျိုးသားညီညွတ်ရေးဆိုရာအန်ယူဂျီရဲ့အုပ်ချုပ်ရေးရန်နေရာဖြစ်တဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပြည်သူ့လုံခြုံရေးအဖွဲ့နဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေဝေဖန်ခံနေရတာနဲ့ပတ်သက်ပြီးအန်ယူဂျီရဲ့တမရဒူဝါလက်ရှိလာကသတိပေးပြောကြားလိုက်ပါတယ်။အရေးကြီးတဲ့အချက်အနေနဲ့
အညာဒေတာဖြစ်တဲ့စကိုင်းဧရိယာတွေကပြည်သူ့အုပ်ချုပ်ရေးဖွဲ့တွေပြည်သူ့လုံခြုံရေးဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးဖွဲ့တွေရဲ့အရေးကိစ္စတွေကိုအနေငယ်ပြောကြပါမယ်။ခုတလောလူမှုကွန်ရက်ဆောင်မျက်နှာမှာအတော်များများမှာဒီအရေးကြီးတဲ့ကိစ္စနဲ့ပတ်သက်ပြီးဝေဖန်မှုတွေခင်များများတွေ့မြင်နေရပါတယ်။ဒီလိုဝေဖန်မှုတွေထဲမှာလက်ရှိအစီတရားကိုထင်ရှားတဲ့ထောက်ပြဝေဖန်မှုတွေကိုတွေ့
ပြောကြားခဲ့ပါတယ်။အခုလိုပါတော့လုံးဖွဲ့ပြီးဝေဖန်ခံနေရတဲ့ကိစ္စတွေနဲ့ပတ်သက်ပြီးလူလူစီကနေအပြည့်မှန်ရှာပြီးဖြေရှင်းဖို့ကိုလည်းကြားရေးသမရကပြောကြားခဲ့ပါတယ်။ဒီနေရာမှာရှင်းရှင်းလင်းလင်းပြောချင်တာတစ်ခုကတော့ကျွန်တော်တို့ဟာလူလူသားမှအမှန်ရှာဖို့ဖြစ်ပါတယ်။တော်လိုင်းကြီးကိုရုပ်စုအကြီးတန်းအောင်ထိုးနှက်လာတဲ့ပျော့ကားတွေကြောင့်ကျောင်းသူတော်တွေရဲ့လှုပ်ရှားကိုလည်းသတိ
Nururema, Letri Pipianere, Shipakarigu, Pagari Rigoda, Mantialo Yusabi, Tiaute Pishimuri Pian Loyamelo Jonjibare Hoop Jovare, Sagain Dindringa, Badono Operiha, Lenene Pidugo Chinchauda, Akongwe Jacana, Pidurigo Nizena, Gagwe Puejin, Boja Somorari, Sararija, Viva Muri, Mintanira Piapare. เสียนาชินตอลัยอุซานิดูตอุปเจเตดอกตาเตซาซังกะเลตัสสัญญาตาวินชิตุรีเนเนเดตันตระอสิงกาอุชโชยีกากวยีลงจงยีสัญญาภเวซีรีลุโปโกรีโกกางกางจิเมทเทงจามโบอทูเยจีเนจางโกตุยเยลุมุกกยามาอคุลาซามาจีตาตรีเปทาวาเรปิตุอุชโชยีภเวปาอาภาเนปิตุลงจงยีปาลาภารุฮาเอนูจีปิเรยีเนลุเวมุจิเจยีทานาเยละออมาชิปิปิตุกากวยีภเวปากาภากะโร กางเวยวันจีทานาเยและเอามาชินีราบาเอนูจีโซยานีเนเนมิรีโปเทงโจมูชาลาเจมาโรปากาปะปะอาปะปาลาปะปะตงลงโนมาดาวินเทนสาวนิจาตุริฮาปีตูเจจาวินิโกโจชิชิตงดลาจัลเวตงนิจาดลาสุรากุปีตูริกาสังจีเวบานิเดลุปีเรย์วันจีทานาเนกางเวยวันจีทานาริสิกาเลตังซาริยาชินีเดลุปีเรย์วันจีอุลุงโกลกาเลตุยลุมุกยามาเมลาลียากาชิตาทาจังติชิยาบาร์เร สำหรับเจ็ดสิบเมตรในจังหวะรถทัวร์ลาซีลีรองไงอาจจะทีมยินดีล่ะสำหรับยินดีในในตัวเองก็เจ็ดสิบปีว่าไม่เมื่อหน้าเสียชีวิตอเมริกันทัวร์ลาไปซีฮะจะทัวร์ลาโก้ลีรองไงอาจจะทีมยินดีนักทะเลสำหรับยินดีล่ะในนี้ลูกนั่งเงินจ้างวิญญาณวิญญาณลูกแก่ตัวเองสิ่งสำคัญที่เชียร์บาร์เร่แม้ในการเสียพ่อมาลีรองเนี่ยงานเสวยลีรองตัวยังงานเสวยเนี่ยเช้าเนี่ยจะช่วยลูนี่ได้ตัวก็ลีรองเลี้ยงเจ็บปีเวียร์เร่ เลยยังเล่นมาตัวเซบูโรเลี้ยงง่ายในเชียงคายนี่เลยน้องทะเลทัดจะไม่รู้แม่ในใจเลยงานของเจ้าที่จะนายในรูที่อะไรที่นี่เราพูดเสียงมันที่อาทิบุโรตอนนี้ยังไม่ยินลูกแก่ตัวก็เปลี่ยวไปเสียใจอนาคตเนี่ยนักท่องนักศึกษาในสภาอเมริกันตอนนี้จะท่องต้องอยากจะสิ่งยากันนี้คือต้องเนี่ยเรื่องเราจะทีมยินดีแล้วนะพี่ตัวลูกสิ่งที่เรื่องเวียนมีอะไรที่เป็นอะไรนี่เรื่องส่งใจที่เชียร์ไป ดาบิงทอลาซีมีใจตลอดช่วยเจมาเลงานสั่นลีเต็งเจอนาคันนี้โลเลติชิอาบาร์เร่